အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ဒီနေ့မှာတော့ Python ရဲ့ Lambda function ကိုဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ Lambda ဆိုတာကဒီ anonymous function အသေးစားတစ်ခုပေါ့နော် Lambda function ဒီ number of argument တွေအဆင်ပြေတော့ယူလို့ရတယ်နော်သူဒါပေမဲ့လို့သူ့မှာ expression ကတော့တစ်ခုပဲရှိတယ်ပေါ့နော်အဲ့တော့သူ့ရဲ့ syntax ကဘယ်လိုလဲဆိုတော့ကျွန်တော်တို့ Lambda ဒီမှာ argument နဲ့ expression နဲ့ဒီလိုသွားမယ်ပေါ့နော်အဲ့တော့ဒီဆိုလိုတာဒီ example လေးမှာကြည့်ရင်တော့ရှင်းမယ်နော်အဲ့တော့ကျွန်တော်ဒါကြီးတော့ရိုက်မပြတော့ဘာလို့လဲဆိုတော့တော်တော်လေးလွယ်လို့ပေါ့နော်အဲ့တော့ဥပမာပေါ့ကျွန်တော်တို့ဒီမှာကြည့်အောင် x ဆိုရဲနော် variable တစ်ခုစောက်လိုက်တယ်အဲ့ကောင်ကို lambda function နဲ့တွဲပေးလိုက်တယ်အဲ့တော့ lambda a ပေါ့ lambda a ဆိုရင် तू ကဘာလုပ်မလဲဆိုတော့ a ကို30နဲ့ပေါင်းမယ်ပေါ့နော်ဒါဆိုအဲ့ဒီ x ကိုခေါ်လိုက်ခြင်းအပြင်နော်ဒီ function ကိုဒါကြီးကိုခေါ်လိုက်တယ်လို့ဖြစ်သွားမယ်နော်အဲ့တော့ပြီးတော့အထဲထဲမှာသူ့ကို5ဆိုတဲ့ value ကိုတွင်းပေးခြင်းအပြင်a နေရာမှာ5ဆိုတဲ့ value ကအစားဝင်သွားမှာပေါ့အဲ့တော့ तू ကဘာလုပ်မလဲ तू ကဝင်လာတဲ့ကောင်ကိုဘာနဲ့ပေါင်းပြီးလဲဆိုတော့30နဲ့ပေါင်းပြီးเนาะဒီတော့ဒီမှာကျွန်တော်တို့ဒီကောင်ကိုရိုက်ကြည့်မယ်ပေါ့เนาะထုတ်ကြည့်မယ်ဆိုရင်ဘယ်လောက်ရမလဲဆိုတော့15ရမှာပေါ့เนาะအဲ့တော့ဒါအရင်ရှင်းတယ်ပေါ့เนาะနောက်ပြီးတော့ကျွန်တော်တို့ဒီမှာပေါ့เนาะဒီဥမာလေးဆက်ကြည့်အောင်အဲ့တော့ lambda မှာဒီ argument တွေကိုအဆင့်ပြည့်စုံထားလို့ရတယ်ဥမာ argument နှစ်ခုပေါ့เนาะ a နဲ့ b နဲ့ရှိတယ်ဆိုကြပါစို့ဒါဆိုရင်သူ့ကိုဒီ x ဆိုတဲ့ variable မှာပဲเนาะခုနအတိုင်းလေးကိုပဲဒါပေမဲ့သူက lambda a မဟုတ်တော့ဘူး lambda a, b ဖြစ်သွားပြီနှစ်ခုပေါ့เนาะအဲ့တော့ဒါက argument ပေါ့เนาะအဲ့တော့သူ့မှာ expression ဒီခုနကျွန်တော်ပြောခဲ့သူပဲပေါ့เนาะ argument နဲ့ expression နဲ့ရှိတယ်အဲ့တော့ argument ကဘာလဲဆိုတော့ a, b ပေါ့ဒီကနှလုံးဖြစ်သွားပြီเนาะအဲ့တော့ तू ကဝင်လာ a နေရာမှာလည်းတစ်ခုခုဝင်မယ် b နေရာမှာလည်းတစ်ခုခုဝင်မယ်အဲ့ဒီဝင်လာတဲ့အကောင်နှစ်ခုကိုဘာလုပ်ပေးမလဲဆိုတော့မြောက်ပေးမယ်လို့အဓိပ္ပာယ်ဖွင့်တာမြောက်ပေးမယ်ဆိုတာဒီစလုံးကြောင့်ပေါ့เนาะဒီသင်္ကေတကြောင့်ပေါ့တကယ်လို့ကျွန်တော်ဒီနေ့မှာပေါင်းပေးထားရင်ပေါင်းပါပေါ့နော်အဲ့တော့ဒီမြောက်ပေးမယ်ဆိုရင်ကျွန်တော်တို့ဘာရမလဲအဲ့တော့သူ a နေရာမှာ5ဝင်လာတယ် b နေရာမှာ6ဝင်လာတယ်5 6 30ဖြစ်တဲ့အတွက်ကျွန်တော်တို့13ဆိုတဲ့ result ကိုရမှာနော်နောက်တစ်ခုတကယ်လို့များ abc ပေါ့3ခုရှိတယ်ဆိုကြပါမယ်နော်အဲ့တော့ lambda a, b, c ဆိုပြီးတော့သူကသတ်မှတ်ထားတယ်ပေါ့နော်အဲ့တော့သူ့ရဲ့ expression ကဒါနမူနာ expression เนาะဒီလိုကြီးပဲလုပ်ရမယ်လို့ပြောတာမဟုတ်ဘူးပေါင်းလို့မြောက်စားအရှင်းပြသလိုလုပ်လို့ရတယ်အဲ့တော့ကို program ရဲ့လိုအပ်ချက်အရာပေါ့နော်ကို project ရဲ့လိုအပ်ချက်ကိုကိုက်ညီအောင်လုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီနေ့မှာကျွန်တော်တို့ကြည့်အောင် abc ဆိုတဲ့ဝင်လာတဲ့ကောင်တွေကိုသူကပေါင်းပေးလိုက်တယ်ဆိုကြပါစို့အဲ့တော့ဒီနေ့မှာဘာဝင်လာလဲဆိုတော့ဒီ9ရဲ့6ရဲ့2ရဲ့ဝင်လာတယ်ဒီကောင်တွေကိုပေါင်းပေးလိုက်ခြင်းအပြင်73ဆိုတဲ့ခဏကိုရမယ်နော်အဲ့တော့ဒီအဖြေကိုကျွန်တော်တို့ဒီထုတ်ပေးမှာဖြစ်တဲ့အတွက်ဒါတိတ်ပြီးတော့ပြဿနာမရှိဘူးဟုတ်ပြီပေါ့နော် lambda function တွေကိုဘာလို့သုံးဖို့လိုတာလဲပေါ့အဲ့တော့ဒီ lambda ရဲ့အဓိကနော်အားသာချက်ကဘာလဲဆိုတော့ဒီတခြား function တွေပါမှာเนาะ anonymous function တွေဖြစ်နေကြိုရေးထားလို့ရတယ်အဲ့လိုပဲ तू ကဒီ lambda ပုံစံပေါ့เนาะအဲ့တော့ဒီကိုကြိုပြီးတော့ fan တီးထားလို့ရပြီးတော့အဲ့ဒါကိုကျွန်တော်တို့အချိန်ချင်းပြန်သုံးလို့ရတာဖြစ်တဲ့တော့เนาะဒီကောင်ကသုံးလို့အဆင်ပြေတယ်အဲ့တော့ definition အနေနဲ့ဒီမှာ तू ကဒီ my function ဆိုပြီး definition ဖွင့်ထားတယ်ဆိုလိုတာ my fan ဆိုတဲ့ function ကိုတိစောက်လိုက်တာပေါ့เนาะအဲ့တော့သူ့ကိုတိစောက်တဲ့နေရာမှာနောက်မှာ n ဆိုတာလေးထည့်ထားတာကိုတွေ့ရမယ်ပေါ့เนาะဒါ variable n ထားတာဟုတ်ပြီเนาะအဲ့တော့ဒီပုံစံမှာကြည့်ရင် तू က return ပြန်ခိုင်းထားတယ်ဒီထဲမှာပဲ lambda function ကိုထည့်သုံးထားတာပေါ့နော်အဲ့တော့ဆိုလိုတာ construct လုပ်လိုက်တဲ့ function ထဲမှာ lambda function ကိုထည့်သုံးတာပေါ့နော်အဲ့လို function တွေထဲမှာထည့်သုံးလို့ရတဲ့အတွက်သူရဲ့အားသာချက်ကအဲ့ဒါလည်းပါတာပေါ့နော်အဲ့တော့ဒီမှာ तू ကအဲ့ပုစာကိုပဲပေါ့နော်အရှည်လုပ်ပြထားတာအဲ့တော့ဥမာ mind developer ဆိုတော့ तू ကဆိုလိုတာဒီ function ထဲမှာဝင်လာတဲ့ကောင် n နေရာမှာဝင်လာမဲ့ကောင်နော်အဲ့တော့ n နေရာမှာဒီ तू က2ဝင်လာမယ်လို့ပြောတာဆိုလိုတာဒီမှာ तू က a နဲ့2နဲ့မြောက်မယ်လို့ပြောတာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့2နဲ့မြောက်တာဖြစ်တဲ့အတွက် double ပေါ့ a ရဲ့တန်ဖိုးဒီ lambda a ရဲ့တန်ဖိုးကိုနှစ်ဆတိုးသွားစေတာပေါ့အဲ့ဒါကြောင့် तू ကဒီမှာ mind developer လို့ပေးထားတာပေါ့နော်ကိုယ့်အကိုအဆင်ပြေတဲ့ variable name ပေးလို့ရတယ်အဲ့တော့ my function ဆိုတာလည်းအဆင်ပြေတဲ့ function နာမည်ပေးလို့ရတယ်ပေါ့နော်အဲ့တော့ my function 2ပေါ့ဒါဆိုရင် तू ကဒီ a နေရာမှာ2ဝင်မယ်လို့ပြောတာပေါ့နော်အဲ့တော့ခေါ်တဲ့အခါမှာဒီ my function ကိုခေါ်မှာမဟုတ်ဘူး mind developer ဆိုတဲ့ variable ကိုခေါ်မှာပေါ့အဲ့တော့ mind developer လို့ခေါ်လိုက်ခြင်းအပြင်နောက်မှာအဆင်ပြေတဲ့ဟာထည့်လို့ရတယ်ဥပမာ17ထည့်တယ်ဆိုပါတော့အဲ့တော့ my function သတ်မှတ်ထားပုံရနော်နှစ်ဆတိုးအောင်သတ်မှတ်ထားတာပေါ့နော်အဲ့တော့နှစ်ဆတိုးအောင်အတွက်ဒီမှာအမြောက် n နဲ့ပဲထားထားပြီး n နေရာမှာ2ထည့်လိုက်တာပေါ့နော်အဲ့တော့ဒါနှစ်ဆတိုးလို့ပြောတာပေါ့အဲ့တော့နှစ်ဆတိုးအောင်လုပ်လိုက်တာဖြစ်တဲ့အတွက်17နဲ့22ဆိုတော့ဒီအောင်ထုတ်ကျင်22ဆိုတဲ့အဖြေကိုရမှာပေါ့နော်အဲ့တော့ဒါမခဲရင်းတဲ့အတွက်ကျွန်တော်မရေးပြတော့ဘူးနော်အဲ့လိုပဲအတူပဲ my tripler ပေါ့တကယ်လို့များကျွန်တော်က3ဆတိုးတာလိုချင်တယ်ဆိုရင်3နဲ့မြောက်မှာပေါ့3နဲ့မြောက်မှာဖြစ်တဲ့အတွက် n နေရာမှာ3ထည့်ထားမှာပေါ့ဒါကြိုပြီးသတ်မှတ်ပေးထားတာပေါ့နော်အဲ့တော့မှပြီးတော့မှ तू ကဒီကောင်ကို
ဒီ variable ကိုခေါ်လိုက်တယ်သူ့ရဲ့အတွင်းထဲမှာပေါ့နော်17ဆိုတဲ့တန်ဖိုးတစ်ခုကိုထည့်လိုက်ခြင်းအပြင်17 3လီ33ဆိုတဲ့အဖြေကိုရမှာပေါ့နော်3စာတိုးပြီးတာအဲ့လိုတစ်ခုစီမဟုတ်ဘဲနဲ့ဒီလိုလေးတွဲပြီးရေးလို့ရတာပေါ့နော်သူကဒီမှာတော့သတ်မှတ်ထားတယ်ဒါပေမဲ့ကျွန်တော်တို့ကmy doubler ဆိုပြီး variable တစ်ခုမှာ2စာတိုးအောင်2နဲ့မြောက်เนาะ n နေရာမှာ2ထည့်ပေးထားတယ်အဲ့လိုပဲ my tripler နောက်တဲ့ variable တစ်ခုမှာလည်းအဲ့ဒါကိုဒီဟာကိုပဲပြန်သုံးထားတာဒါပေမဲ့ဗာနဲ့မြောက်တာလဲ3နဲ့မြောက်ထားတယ်3စာအဲ့တော့ကျွန်တော်တို့ print လိုတဲ့အခါ2စာတိုးတဲ့ဟာကိုလိုချင်ရင်ဒီ my doubler ကိုသုံးပြီးတော့3စာတိုးတာကိုလိုချင် my tripler ကိုသုံးလိုက်ခြင်းအပြင်လုံးဝဟိုဟာကြီးတွေတပိဟာတွေပြန်ရေးနေစရာမလိုတော့ဘဲနဲ့ဒါလေးကိုပဲယူသုံးနေလိုက်ခြင်းအပြင်လုံးဝအဆင်ပြေသွားတာကိုတွေ့ရမယ်ဒါကြောင့်မလို့ဒါကတော့ lambda function ရဲ့အားသာချက်တွေပေါ့အဲ့တော့ lambda ကိုအဲ့ဒါအကြောင်းသုံးတယ်ပေါ့နော်ဒါဒီမှာကြည့်မယ်ဆိုရင်22နဲ့33ရမှာပေါ့နော်ဘာလို့လဲဆိုတော့ဒီမှာ function တွေပေါ့အဲ့လိုပဲသူ့ကိုပဲနောက်ထပ်ကျွန်တော်တို့ထပ်ပြီးတော့သုံးလို့ရသေးရပါပေါ့နော်ဥပမာ10စာတိုးဆိုရင် n နေရာမှာ10ပေါ့အဲ့တော့ဒီမှာ10သတ်မှတ်ပေးထားလိုက်အောင်ပဲပေါ့နော်စသည်ဖြင့်ဒါတွေကကိုယ့်အကိုအဆင်ပြေသလိုလုပ်လို့ရရပါနော်နော်အဲ့တော့ဒါ lambda function ကိုဒီ1 parameter ပေါ့နော်အဲ့တော့ lambda ယူရမှာပေါ့နော် lambda a ဆိုပါတော့နော်အဲ့တော့ तू ကဘာလုပ်မလဲဆိုတော့ a ပဲပြန်ယူမယ်အဲ့ပုံစံမျိုးပေါ့နော်အဲ့တော့ return a ကိုဖြည့်ခိုင်းတာပေါ့ဒီ exercise လေးတွေကိုဖြည့်ကြည့်ပါနော်အဲ့တော့အဆင်ပြေတယ်ဒီ lambda လေးကတော့တော်တော်လေးလွယ်တဲ့ထဲမှာပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာတော့ဒီလောက်ပဲနောက်ထပ်သင်ခန်းစာမှာကျွန်တော်တို့ဒီ arrays တွေကိုဆက်ပြီးတော့နော်လေ့လာသွားမယ်ပေါ့အဲ့တော့ array ဆိုတာကတော့တော်တော်များများတည်ပြီးသားတွေပေါ့နော်ဟုတ်ပြီအဲ့တော့သင်ခန်းစာတစ်ခုချင်းစီခွဲပြီးပြောမှဖြစ်တဲ့အတွက်ဒီလောက်ပဲပေါ့နော်အားလုံးပဲ thank you ပါ